ဒါပါလေသိလားမိုးတန်ဖိုးရှိတဲ့မိုးဒါရောင်းဖို့မဟုတ်ပါဘူးကိုစားဖို့အတွက်ပါဒီမှာသေးလေးတွေပါအမုံလေးတွေပါလို့ဒီမိုးကတရက်မိုးပေါ့နော်တရက်ပင်ကရတဲ့မိုးကျွန်တော်တို့ခြံလေးကထွက်တာဒီမိုးကအခုပဲခူးလာတာဖက်တဲ့မိုးလေးတွေပါခုနခူးလိုက်လို့ကုန်တော့ပါပြီဒါလေးနဲ့ဒီနေ့ဒါလေးနဲ့ကင်းမိုးလေးနဲ့ဒါမိုးဒီရင်းနေကြရလေပြားရည်တဲ့ပေါင်းတို့လိုပဲပြားရည်တော့ဒီလောက်ရှုံမှာမဟုတ်ဘူးတော်ရှိုးတယ်ဒီမိုးကတရက်ပင်ကမိုးဒီအသားတွေကိုစားလို့တိုက်လို့နေရ